နမဲကျော် TV အစီအစဉ်တင်ဆက်သူဂျမီကင်မဲရဲ့ခုနလအရွယ်တာဖြစ်သူဟာနှလုံးရောဂါခံစားနေရပြီးပြီးခဲ့တဲ့တနင်္လာနေ့ကဒုတိယအကြိမ်မြောက်ခွဲစိတ်မှုအောင်မြင်မြင်ပြီးဆုံးသွားတယ်လို့ဆိုပါတယ်။ဒီအကြောင်းကို ABC ရုပ်သံလိုင်းကနေကြေညာခဲ့တာဖြစ်ပြီးကင်မဲအနေနဲ့မိသားစုအတွက်ချိန်ပေးဖို့ဂျမီကင်မဲ Live TV အစီအစဉ်ကနေခਿੱတအနားယူမှာဖြစ်တဲ့အကြောင်းပြောပါတယ်။အသက်50အရွယ်ကင်မဲနေရာမှာအစားထိုးမဲ့သူတွေထဲမှာပထမဆုံးတစ်ယောက်ကတော့ Chris Pratt ဖြစ်ပြီး Tracy Ellis Ross, Neil Patrick Harris နဲ့ Melissa McCarthy တို့ပါဝင်ပါတယ်။ကင်မဲရဲ့တာဖြစ်သူ Billy ကင်မဲကိုမူလကအော်တိုဘာလအပြင်မှာခွဲစိတ်မှုပြုလုပ်ဖို့ရာထားခဲ့ပေမဲ့ကလေးကိုမိသားစုဝင်တွေကမဆောင်ရှောက်နိုင်မှာကိုဆရာဝန်တွေကစိတ်ပူတာကြောင့်ရှေ့ဆိုင်ခဲ့တာပဲဖြစ်ပါတယ်။ Jimmy ကင်မဲနဲ့နီးဖြစ်သူ Molly McNeil နေရဲ့တာဖြစ်တဲ့ Billy ကိုဧပြီလကမွေးဖွားပြီးပြီးချင်းမှာပဲနှလုံးအားနည်းမှုကြောင့်ဒီချိန်ခွဲစစ်ခဲ့ရတယ်လို့လာနေငယ်ကြအပြီးမှာဒုတိယအချိန်ဖက်မှန်ခွဲစစ်ခဲ့ရတာပါဒီဖြစ်ပြဟာကင်မဲကိုနိုင်ငံရေးထဲတွန်းပို့လိုက်တာလည်းဖြစ်ပါတယ်ကင်မဲဟာသူ့ရဲ့အစီအစဉ်ကနေတဆင်ညတာတဲ့ကျမ်းမာရေးဆောင်ရှောက်မှုကိုမိသားစုတွေအားလုံးလက်လန်းမိဖို့နဲ့အိုဘားမားကဲယာကျမ်းမာရေးဆောင်ရှောက်မှုအစီအစဉ်ကိုလက်ရှိအစိုးရကရုပ်သိမ်းဖို့လှုံ့ဆော်ချက်တွေကိုလည်းဝေဖန်ပြောဆိုခဲ့ပါတယ်အဲ့ဒီအချိန်ကစပြီးကင်မဲအနေနဲ့သမ္မတဒေါ်နယ်ထရန့်အပါအဝင်အမေရိကန်လွတ်တော်ကိုယ်စားလှယ်ရိုင်းမိုးတို့လိုရီပဘလစ်ကန်တွေရဲ့ပြစ်မှတ်ထားခြင်းကိုခံလာရပြီးလွန်ခဲ့တဲ့ရက်သတ္တပတ်ကပဲ Twitter မှာငါတို့ခရီးရန်ဘာသာရဲ့စံနှုန်းတွေကိုလောင်ပြောင်းခြင်းအဘားမားကိုလာပြီးယောက်ျားချင်းပြောရအောင်လို့ရိုင်းမိုးရဲ့စင်ခေါ်မှုကိုခံခဲ့ရပါတယ်။အဲ့ဒီလိုပြောဆိုချက်ကိုကင်မဲကကောင်းသားပဲရိုင်းရီမင်းတို့မှာခရီးရန်ဘာသာစံနှုန်းလေးတွေရှိလာရင်ပြောပါလာခဲ့ပါမယ်ဆိုပြီးပြန်လည်တုံ့ပြန်ခဲ့တာပါ။